Trinity point out the Ningle in the Thumba, Poro Mingalago, Sapujasu. Camiro, Taro, attention, the Winroi, Namaro Nai. O Panzino Mudo, Camiro Pia, Coronai Genodo, Colon Javadi. O Panzino Mudo, Pia, Coronai Genodo, Colon Javadi. O Gadin Taro Pia, Coronai Genodo, Colon Javadi. Oh, attention, since Jesus, တန်ရှင်တော်ဝိညာဉ်တော်မိသားတော်သည်ပြိတ္တန်တူရှိတော်မူပါစေတော်။ ကျွန်တော်တို့စိတ်နှလုံးအကြံစီများကိုဝိညာဉ်တော်တိုက်တွန်းတော်မူခြင်းဖြင့်သန့်ရှင်းစင်ကြယ်စီတော်မှာမြင့်ကြောင်းအရှင်ခရစ်တော်ကိုအမိပြု၍တနာတော်ခံကြပါသည်ဖျား။အာမင်။ပါရမီ၃ပါး။ယုံကြည်ခြင်း၊မျှော်လင့်ခြင်း၊ချစ်ခြင်း။ဘုရားသခင်ထံချင်းကားလိုသူသည်ကိုယ်တော်ရှိတော်မူကြောင်းကိုလည်းကောင်း၊လိုက်ရှာသူတို့အားအကျိုးပေးတော်မူကြောင်းကိုလည်းကောင်း၊ယုံကြည်ရမည်။ ယုံကြည်ခြင်းမရှိရင်စိတ်တော်နှင့်တွေ့ရမရောက်ချေအသူဆိုသောလူခတ်သိန်းတို့ကိုကယ်တင်ရန်ဘုရားသခင်ကြီးစွာသည်ထင်ရှားလျက်ငါတို့သည်ဘုရားတရားမျက်နှာချင်းလောကီတမဲ့ခြင်းများကိုညှင်းပယ်၍မင်္ဂလာနှင့်ပြည့်စုံသောမျှော်လင့်ရာဘုံတော်မြင့်မြတ်သောဘုရားသခင်၏ငါတို့ကယ်တင်ရှင်ခရစ်တော်ယေရှု၏ဘုံတော်ထင်ရှားမြင်ကိုတောင်းတကားယခုကာလ၌အင်္ဂရိဆောင်ခြင်းဖြောင့်မတ်ခြင်းဘုရားတရားချင်းညိုခြင်းနှင
Ngadi tino go chiti ni tu tino le achen jin chi cha lo.
ကိုယ်တော်ဤညီသက်ချင်းသည်ပရိသတ်တူရှိတော်မူစေသောဆရာရဲ့တူရှိတော်မူစေသောဆုတောင်းကြကုန်အာ Trinity Point out တနင်္ဂနွေနေ့သုံးပါပထနာသာရမြတ်စွာဘုရားကျွန်တော်တို့ပထနာမှုများကိုကုဏတော်အတိုင်းနားညောင်းတော်မူ၍အတနာတော်ခံလို့သောစိတ်စေတနာကိုပေးသွင်းတော်မူသည့်နေ့ညင်ဘေးဒယမန်ဆင်းရဲဒုက္ခမျိုးမျိုးသင်ရောက်လေရာ၌မဟာတကောတော်အဖြစ်ကွယ်ကဆောင်မတော်မှမြင်ကြောင်းအရှင်ယေရှုခရစ်ကိုအားကိုးလျက်တောင်းလျှောက်ကြပါသည်ဖဖျာအမင်ဖတ်ရန်ဓမ္မဟောင်းကျမ်းစာတော်မြတ်မှာရာဇဝန်တကျမ်းဒုတိယတွဲခန်းကြီး33ငယ်6မှ73ထိဖတ်ရန်ဓမ္မဟောင်းကျမ်းစာတော်မြတ်မှာရာဇဝန်တကျမ်းဒုတိယတွဲခန်းကြီး33ငယ်6မှစ၍မနာရှိမင်းသည်ဣတရီလအမျိုးသားတို့ရှိထာရဖျားပယ်ရှားတော်မူခဲ့သောလူမျိုးခြားတို့ထက်ကာ၍ပြစ်မှားစေရန်ယူဒပြည်သူယေရုရှလင်မြို့သားတို့ကိုမှားယွင်းစေ၏ထာရဖျားသည်မနာရှိမင်းနှင့်လူမျိုးတော်တို့အားဗျာဒိတ်ပေးလျက်ပင်မနာမယူကြသောကြောင့်အာရှုရိဘရင်ရဲဘော်တို့ကိုနှိုးဆော်တော်မူသည့်အတိုင်းသူတို့သည်ချီတက်၍မနာရှင်မင်းကိုဖမ်းဆီးချီနှောင်ပြီးလျှင်ဗာဗုလုန်မြို့သို့နှာခွင်းတက်လျက်ပို့ချလေ၏မနာရှင်မင်းသည်ကြင်မြောင်းသောအခါဘိုးဘီတို့ဖျားခင်ရှိအထူးနှိမ်ချလျက်ကိုဖျားခင်ထာရဖျားထံခညောင်းတောင်းလျှောက်လျင်ဖျားခင်သည်အတနာတော်ခံချက်ကိုနာညောင်း၍နိုင်ငံတော်ယေရုရှလင်မြို့သို့ပြန်သွားခွင့်ပြုတော်မူ၏ထိုကြောင့်ယေဟောဝါသည်ဖျားသခင်မှန်ကြောင်းကိုမနာရှေမင်းသိလေ၏ဤဒီကားဖျားသခင်နှုတ်ဘတ်တရားတော်ပေသည်ဂျေဇုတော်ကြည်လာပါပေ။ဇာနယဩဝါဒကျမ်းစာတော်မြတ်မှာရှင်ပေတုဩဝါဒစာပထမဆုံးခန်းကြီး9ငယ်9မှ17တိုင်ထိုနည်းတူလူငယ်တို့လူကြီးဖြစ်သူတို့အနွန်တာကိုခံလျက်နေကြလော့ဖျားသခင်သည်မာနကြီးသူတို့ကိုခုခံ၍စိတ်နှိတ်ချသူတို့အားကျေးဇူးတနာတော်မူသောကြောင့်စိတ်နှိတ်ချခြင်းတစားကိုအချင်းချင်းတို့ရှိသမျှတို့စင်ကြလော့တို့နှင့်အညီအချင်းတန်သောဖျားသခင်သည်တင်တို့ကိုချီးမြှောက်တော်မူစေရန်တကိုးကြီးသောလက်တော်အောက်ကိုကိုနှိတ်ချလျက်တင်တို့အတွက်ကြောက်ကြတော်မူသောကြောင့်တင်တို့ဆိုးရိမ်ခြင်းရှိသမျှကိုကိုရော့အပေါ်သို့လွဲတင်ကြလော့တတိရှိလျက်ဆောက်နေကြလော့တင်တို့ရံဘဲမာနသည်ဟောက်လျက်နေသောခြင်းသေးကဲ့သို့ဖန်ဆာရမည်သူကိုရှာဖွေလက်လက်၍နေသဖြင့်ဤလောကရှိညီကိုချင်းများလဲထိုသို့သောဒုက္ခခံရကြောင်းသိသည့်လျောက်ယုံကြည်ခြင်းတရား၌တည်ကြည်လျက်ရခံကြလော့ခရစ်တော်အားဖြင့်ထာဝရဘုန်းတော်ကိုဝင်စားစေရန်တင်တို့ကိုခေါ်ထားတော်မူသောဂျေစုအမျိုးမျိုးအရှင်ဖျားသခင်သည်တခဏမြတ်ဒုက္ခခံပြီးသောသင်တို့ကိုကိုရော်တိုင်းစုံလင်တည်ကြည်စေ၍အားဖြင့်တည်ထောင်တော်မူလိမ့်မည်ထိုအရှင်သည်ကဘာဆက်ဆက်တကိုးတော်ကြီးပါစေတည်းအာမင်ဤဒီကဖျားသခင်နှုတ်ပတ်တရားတော်ပေသည်ကြည်လာပါပေ၏သာဝရဖျားသည်ပရိသတ်တူရှိတော်မူစေသောသရှင်သောအင်္ဂလိပ်ကျမ်းချက်ကရှင်လူကာအင်္ဂလိပ်ကျမ်းခန်းကြီး15ငယ်1မှစ၍ဘုရားဘုရားတော်ဘုရားရှင်ပါစေတော်အခွန်ကောင်းနှင့်အပြစ်သားရှင်သမျှသည်ကြားနာခြင်းကကရောထန်ချင်းကရာဖာရိရှဲနှင့်ကျမ်းနာဆရာတို့ကဤသူသည်အပြစ်သားတို့ကိုလက်ခံလျက်အတူစားတော့ပါသည်တကားဟုငြင်းညူပြောဆိုကြသောဥပမာဆောင်၍မိတ်တော်မူသည်မှာသင်တို့တွင်တယောက်ယောက်သည်တို့တရားရှိ၍တကောင်ပြောက်သွားလင်ကြာ99ကောင်ကိုတောတွင်ထားခဲ့ပြီတော်ပြောက်သောသို့ကိုမတွေ့မချင်းမလိုက်ပဲမင်းသူနေအပ်နီတွေ့သည့်ကာလဝမ်းမြောက်စွာထမ်းခဲ့၍အိမ်သို့ရောက်တော်မိတ်ဆွေအိမ်ကြီးချင်းတို့ကိုခေါ်ပြစ်လင်အကျွန်တော်တို့အတူဝမ်းမြောက်ကြပါပြောက်သောသို့ကိုတွေ့ပါပြီဟုဆိုလိုက်မည်ထိုနည်းတူနောင်တရရမလို့သောသူတော်ကောင်း99ယောက်အတွက်ထက်နောင်တရသူအပြစ်သားတယောက်တွင်ကောင်းကင်ဘုံတွင်
one meow jin shilling me who not so e. The name may matter of the way the say she way, the jab yaw lane, me tune lay, Angle legend lay, Matu Machin, Josa Yue, Mashabe, Mindu ne any, Dreddy Gala, Mesa any jim may matter go copy lay. The money ado, one meow jabba. Piao Dong we go to Babi who sole me. Tony do now naya do a pita di outre. Pia the key is set the mano doce. One meow jin shimming as o the who made dom we. Oh, the jam to the jam. Tomorrow, Taro National, you know, in Amaronai. Amen. General, Trinity, Toba Miago, Yashilabi Pibare, Trinity, Toba Miamara General. Chanchet, Tongu, General Jana Bipare, Tama, Yasmin to Ria Song, Kanji Tosa Tongue, Kogan is Tong, Mapare Chong Ya. Now, Ora Sagara Shimbidu, Ora Saprama Song, Kanji Nga Kangin, Nagan is set it Mapare Chong Ya. Now, Biroma, Evely Janga or Shinuga, Evely Jan, Kanji Sanga, Kangi Tikanet, Mapare Chong Ya, Tongu, General, Jana Gabi Pipare. Ti Tongu, Ti Chanchet Tonguma, Pawane, Tika Chong Yagaro, Payendaba, Ye Chong, Ne, Shin Yishukrito. Piojare, Pomuma Naku Chong, Abidoma, Shimbitruye, Tuya, Tatunus or Tare, Oraza, Ba Ajonga, Chet Chaku General, Chana de Luyu Api General, Nale Kang Luya Baren, Pramozo, Pinabaramo, Ludia Janguaro, the Yazin Chok, Dudia Song, Kanji, Tosa Dong, Kugan, Satonia Maro, Popia Taragaro, Shimbi, Manashi, Jambe Pipare, Tuya Chong. A chingu, Yabidoma, since I'm pursuing Tuga, that Sunday is Juene, Jerusalem, Nan, Nantai, and the Pugu Pibari. Do you another gangaza and Nanita Oma, Shiliazo to Susan, Pian Pibari? Have we met DBinga, Piatkin, a queen, Chizuro Chong to Pian Piquin, Yadol, Le Bebe, do you at the Darema, Lema, the Kugu Moody, to Chajo Piatkin, Minita at the Darema, a touching game, meet to Pite Srago, do you at Chado Dudi, Chado, Tubaunya Machine, Chado Shimbin, Kukwe, Bada, the late Tosango, Libidoma, Piakishima, Luemari at Tane, Teshin Mujambu, Dine, Piabono, Yazan Jodias on Kanye Tosato, Kugan, Satoma, Tua, Shuri Shimbin, Tongban, Pier, Pansy, Babulum Yugo, Pansy Cotton Najibo, Kari, Pibaku, in the Popia Taro, General Dura Pibar. To the piano, General Diniama, his Manashi, Chango General Lila Kama. Shema, Payana to Dwalare, to Kamiro Ponta de Shigere, do a Bube Pite, Tawi Mijiko Nagala, Piatkin go, Chichinu, Linus on a Tuetta, Machanata Shene Kama, Piatkin, Chimabu Kazare, Payin, the Pites Rabu, Ponta de Tuya Donalebe, Tuet Tatama, Tashene Kama, Tuya Nantamaro, the Gabe, Piatkin, Zabu Nam Tabu, Piatkin, Luro Langan, Lebidoma, Tashenge, Tatago, Tatago, Tumian, Pipa. To the piano. Yazin Chow to the Yazan, Kanji Tonsa Dong, Heta Samaro, Torapiadi, Manashini, Dui Ludo, our main of Budole, Turodi, Namatong, Nido Jong, Sures Kalongo, Atensha, Popera, Tuyava. To the piano, Manashine, Tuya, a champi, Tamotuya, now like a Muro Madorigo. Paya the Kinga, Tuya property Apian, Tuya, Sid Money Apian, a Paya the Kinga, Minga Landway Navy, Pelkin Lubishi at the Dama, the Shinny Day, Minkurai, Time you go, Susan, a pin, Pito, Nyalebe, Digedo, Mayuende, Coque Muri, Mine, Tatarigo, Los Sanchi, Api, Pidu Bidari, Poma, Amigla Pierce, Pidu Bidarigo, Lamlers, Tata, Pinide, Srago, the Dipede, Titone, Nozo, Nyalebe, Kush, Tuha, Nam Tambu, Srago, Pierre, Pibare. So, T. Chaka, you need to know the Dibium, Chapibare, you need Dine Trinity, Tomima, Titanama, D. Chaka, General, Atika, Sinsame, Chonga Pite, Srago, General, the Mahajanica, Tichago, Tono Popialobade, Tabidoma, Those don't get cinema, Palubia Bala, Sura Hadra, to HMA, Pablo Mugo, I should shimpy up in Pansy, Hosson, Dwan, can be a
ပြုတ်မှုလာတော့ဆိုတွေ့ရပြီးတော့မနောက်ဆုံးမှာဖျားခင်ရှေ့မှာသူ့ရဲ့တက်တာအတွက်ဆုတောင်းပတ္ထနာပြုတယ်ဆိုတော့ကိုတွေ့ရတာဖြစ်ပါတယ်ဆိုတော့ယနေ့ကျွန်တော်ဓမ္မဟောင်းကျမ်းထဲမှာတော့ဒီအချက်နှစ်ချက်ကိုတတိပုဂ္ဂိုလ်ဖြစ်ပါတယ်ပထမတစ်ချက်ကတော့ရာဇဝင်ချုပ်ဒုတိယဆောင်ခန်းကြီး ပြုတ်ချာချက်မှာဘယ်လိုပါတယ်လဲဆိုရင်တိုးထိန်အရှိကဥဆောင်သွားခြင်းခေါင်းဆောင်ခြင်းနောက်မှာနာမခံဘဲနဲ့ဆိုတော့ဒီအချက်ကမနာရှိနဲ့တူတာဖြစ်ပါတယ်ဆိုတော့မနာရှိကိုလည်းပဲဖျားသခင်ကသူ့ရဲ့သက်တာနဲ့မှာဖျားသခင်အလိုတော်လမ်းထဲမှာလျှောက်လမ်းသက်ရှင်ဖို့အတွက်သူ့ရဲ့ property အားဖြင့်သူ့ရဲ့စကားတော်ကိုပြောကြမဲ့သူတွေအားဖြင့်ညွှန်ပြပေးမယ်လဲမနာရှိကနားမထောင်ခြင်းအောက်မှာဖျားသ
ဘလို့တုံးထားလဲဆိုရင်ဒါကဒီပျောက်သွားတဲ့အမျိုးသမီးရဲ့အဲသူ့ရဲ့အဲဘယ်လိုခေါ်မလဲအစင်တစားတစ်ခုဖြစ်တယ်ပေါ့နော်သူ့ရဲ့ချက်တည်ကိုဖော်ပြတဲ့အရာတစ်ခုဖြစ်တယ်အဲဒီအရာတွေကတစ်ခုရွေ့ရွာသွားတယ်ဆိုပြီးတော့မှဒီမှာအသုံးပြုတဲ့အရာတွေကတစ်ခုပျောက်ဆုံးသွားခြင်းဖြစ်တယ်ဆိုပြီးတော့မှအနောက်ဖွင့်ထားတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီနေရာမှာအဲကျွန်တော်အန
Mimi yet tambu a pit nigger, your bad watching machine about it, thing I got penny, I bet, jet, eating out over my jet and anything else in to go pony money, let the chebet chebari. And my daughter, my piamile, the chebet chebari, Dabi melebe, 2 muin tambu, my piabi melebe, pension, a tomb you boat, pension yet, so so, pure, and up in China, so on a pension yet, conjet the people to send us up yet, don't you then, Niagani, you your person do abidoma, do machine thin, machine tight in here. ตู้เนี่ยตําโบก็ย่อบ้าสิจริงไม่หุบไปเลยตู้ก็อํามาตะเกอะต้องปุบโตอะแตกขันโบยันอะแตกชิเต็นเนี่ยเนี่ยมาไม่ใช่เป็นเนี่ยเปี่ยวซุนทวาจริงสรอกก็น้าเลยอ่ะไปทุกทะเพ่นเนาะทีเนี่ยมายุ่งจริงตู้ก็3เบซินน่ะก็เตียน่ะปริตัติก็3เบซินน่ะก็จรเราก็ตะคาเตียมาโกยะอะเพ่นนี่โกยะตําโบก็ไม่ย่อย่อไปเลยตะเกเรนจรเราอะเพ่นนี่ก็พยาธิขันอะต้องปุบโตอะแตกพยาธิขันเนี่ยชื่อหมอมมาเปี่ยวนี่แตกๆตู้ดิผิดเลยสรอกก็เ
Niyama. General Rugo Pine signed at the king, a tomb you would dress, she didn't see that in Yama, General Roha, my bone dema, Pong bone dema, a mound do dema, Sosoga, Mudmiga, Pian and Tombidoma, Lentombidoma, Shai, Lubiraka, a mound dema, she returned in Nalede, so Diniarema Yoshi Nijin, Apian, Pansin Pite, General at the king, tomb you would dress, General, she didn't see that in my machine. General Ruga, personally to the pities, Robo Lepian Vidoma, Sinza, Sinsinova. Saro Diniama, General Ru, Tomahau Jane, Timothy Jambo, English Jama Party, a pip yet, who General Pian Vidoma, Sinza, Sinsimo, Nicho, Sinza, Sinsimo, General Ruga, the Cardiama, General Managan, Jin Jambu, the King Shima, Lanare Duty, personally to the pities, Rago, Manashine, Pedo, Pipiama, General Tria Vidoma, the Cardiama, General Ruga, General Rue, Tambu Shimu, Goguro, Tambu Shi, Goguro, ကျွန်တော်တို့ကိုပိုင်ဆိုင်တဲ့ကျွန်တော်တို့ကအသွေးတော်နဲ့ယူဝေထားတဲ့ခရစ်တော်ရဲ့အသုံးပြုခြင်းကိုခံရဖို့အတွက်တော့ကျွန်တော်တို့ကရှင်နေတဲ့သူမဟုတ်ဘူး။သခင်မြတ်မှာရှင်နေတဲ့သူမဟုတ်ဘူး။ကျွန်တော်တို့ကပျောက်ဆုံးနေတဲ့သူဖြစ်တယ်။တကယ်တမ်းသခင်အသုံးပြုခြင်းဖို့အသုံးပြုခြင်းခံရဖို့အတွက်ကျွန်တော်တို့သခင်ပေးနာမှာသခင်မျက်မှောက်တော်ထဲမှာအစစ်အသက်မရှိဘူးဆိုတာကိုဒီနှစ်ချက်
jumbo, General the Kent, don't be a jet, General the Kent, a way, my General Shinny be my lebe. General Lennon be my lebe, Sony be my lebe, General Ruga, maybe a pinny could be me do la kama, the Kentan, Manashi get to be me le la kama. Now Daya la kama, Winchala de kama, Tinia, my general tapito, but the Piosu Janaga, General Yet, English Gantendo Yet, would you Google Jane South Sautima Power, and would you Google Jane Dima? Amyazuma, a pit wind chat on my get in the Apia Pialkin Shema, generally a pit nigun, Pianbi Senza Sinjin Pidoma, Nounda, Yabu Dre, Pian Le Labu Dre, Tenoga Cimentare, being a Sondama, a Tenoga Pipiluchin, two to be of Pialkin, generally, Nounda and Londa, General Simmons one, Pianki Shema, General Do and Chinkalari, generally a pit nigu, Pianbi, the Ribu, Pian Le Lamasu, Pialkinga, a pilote, so at the body, I'm your Pialkinga, I bomb my one out that that she is Rago, Tenoga Pisin the Gallet Gedube. Critogale, Shinkritogale, the Tubiore Pomil and Queer, Sonda Clima, Shinka Krujan, Kanji Sanga, Kanga Kunine, the Sema, Nondaya Dolzudione, Kongine, Konga Machida Dudine, Piat Kinga, one of the Esrakojano, Popular Triabasro, did what Yababe, Piat Kinga Janota Dama, Nondaya Botre, General Chinigo Pianbi, the Tribuna, Mila Botre, General Pianigo Pianbi Manga, Balum, Piagishima Balumule, Piodo Dula,
ဒါပေမဲ့ပျောက်ပျောက်နေတဲ့တင်္ဂါလာဆိုတာကိုပြန်လေးပြီးစဉ်းစားဆင်ခြင်ဖို့အတွက်ရှင်ခရစ်တော်ကဒီဥပမာတစ်ခုကိုပြောသလိုပဲရှင်ပေကျူးကလည်းကျွန်တော်တို့ကိုသတိပေးထားတဲ့အကြောင်းအရာတစ်ချက်ကိုကျွန်တော်ထပ်ပြီးတော့မှပြောပြချင်ပါတယ်အဲ့ဒါကတော့သူရဲ့ရှင်ပေကျူးဩရာစာပထမဆုံးအခန်းကြီး၅ခန်းငယ်၈မှာတော့ဘလို့ပါလဲဆိုရင်တမန်တော်ရှိပါတဲ့ဘာကြောင့်မို့တမန်တော်ရှိစေလဲမအိ
Manaha, Holy Shido, Chindigedo, Kaisa, Wamu Metugu, Shapulele, Nijao, Subidoma, Shibuga, do your orders of Pramasan, Kanji Nga, King Shimotara. Diosaka, Yawutama para, sorry, Complewoma para, Pipari, sir. So, Tino Gachanogu, Nyaranya, and Tribuci, and Jonya, our D. Nogwad of Chenogu, Tribidulube, Dinia Malish, Shibudu, Orasaya, Cheno Tatema, Chenoru, Payal King Shima, Luema Dong. Piagi Shima, General Lanway Dong, General Tamamuri, out, General Nam Tamu, out, General Namakamu, out, Kadiama General, Loga Machine, a Pomona Dude, a Nijina Dude, a Mounduna Dude, Yari, out, General Pinigo, Pio Mamati, Pio Dua, out. Close on it to Gar, Shimbu Ries Gaias or not Saraman Epipare, to Gar, a bear to go, Kaisa, warm you amitigo. A quaint was sharp in yellow, Shimbuka. You get her up by. This is a gun, a tattoo, General Tabidama, a cookout in a garden, a palace, a shinkrit of your garbage pipare, a shiwan crewing, candy, the say, can it, same up by a jump pipare. The Cody, Cojin, Dutchin, Piacijing, other la, so be to my Saramanago, Critoga, Shinkritoga, the Warrior, you put her up by. Yogi Gumamado. ကျွန်တော်တို့အတ္တတာကဖျားခင်တာသမီဖြစ်သွားပြီခရစ်တော်ရဲ့အသွေးတော်နဲ့ယူဝေကတိချင်းခံရပြီးဆိုပေမဲ့လည်းကျွန်တော်တို့တတ်တာကိုစာရမဏေကဆက်ပြီးတော့မှကျွန်တော်တို့ကောင်းကြီးမင်္ဂလာကျွန်တော်တို့ရဲ့ခန္ဓာကိုယ်စိတ်ဝိညာဉ်တော်မှာဆုံးကိုဖျက်ဆီးဖို့အတွက်စာရမဏေကအစင်းနဲ့ကြံစီနေတယ်ဒီကကျွန်တော်တို့ကိုတတ်မှတ်ခြင်းအပြင်ဖြစ်ပေါ်စေရန်တော်ကောင်စာရမဏေကလှုပ်ဆောင်နေတယ်ဆို
ဆုံးဖြတ်မှုကြောင့်ပေါ့ကျွန်တော်တို့ရဲ့ရွေးချယ်မှုကြောင့်ပေါ့ကျွန်တော်တို့ကတခင်နဲ့ဝေးတဲ့အတ္တဒါလမ်းလွဲတဲ့အတ္တဒါပျောက်တဲ့အတ္တမှာရှိနေပြီမဲ့တစ်ဖက်မှာစာရမဏကလည်းဒီအရာတွေဖြစ်ဖို့အတွက်သူကကျွန်တော်တို့ကိုလှုပ်ဆောင်နေတယ်တွေးဆောင်နေတယ်အားထုတ်နေတယ်ဆိုတော့ကျွန်တော်တို့ရတာဖြစ်ပါတယ်ယနေ့ကျွန်တော်ထရီနီတီ၃မှာကျွန်တော်စဉ်းစားဆင်ခြင်ရမယ်အကြောင်း
ဖျားသခင်ကိုတင်းစီရင်စင်နေတဲ့အဆင့်တစားအဖြစ်ပြန်လေးအသုံးပြုပြတဲ့ဖျားသခင်ကလိုရှိနေတယ်။ အဲ့အရာတွေ့လည်းပဲခရစ်တော်ကိုယ်တိုင်ကလည်းခွန်မယ်။နောင်တရတဲ့လူစုတယောက်ပေါ်မှာဝမ်းမြောက်ဝမ်းသာခြင်းရှိတယ်ဆိုတာကိုခရစ်တော်ကအတိလင်းပြောထားတဲ့အခါမှာကျွန်တော်တို့ကျွန်တော်ကိုယ်ကျွန်တော်ပြန်ပြီးတော့မှယနေ့ ယုံကြည်ခြင်းတပါဘာဒီဇန်တပါကတိန်သောအရာထက်ကတိန်သောအရာမှမူမြရာဖြစ်သောအဖခင်တော်တဆူသည်ရှိသောကြောင့်တကဘာလုံးရှိခရိယများတို့နှင့်အတူဘိုးဘေတို့အတီးပြုခဲ့သောနိစိန်ယုံကြည်ချက်ကိုကျွန်တော်တို့ယုံကြည်ခြင်းဖြင့်ရွတ်ဆိုကြကုန်အာမောမြေယူပါအာယူပါယာခသိန်းကိုဖန်ဆင်းပြုပြီးတော်မူထသောအနန္တကိုနှင့်ပြည့်စုံတော်မူထသောတပါးသည်ဖြစ်တော်မူထသောခမည်းတော်ဖျားသခင်ကိုကျွန်တော်ယုံကြည်ပါ၏။ ဧကပုဒ္ဓဖြစ်တော်မူထသောရှေကဘာမရှိမီခမည်းတော်အားဖြင့်ဖြစ်ပွားစေခြင်းကိုခံတော်မူထသောဖျားမဖျားအလင်းမအလင်းမုတ်ချဖျားမမုတ်ချဖျားဖြစ်တော်မူထသောဖန်ဆင်းခြင်းအားဖြင့်မဟုတ်ဖြစ်ပွားစေခြင်းအားဖြင့်ဖြစ်တော်မူထသောခမည်းတော်နှင့်တစားတည်းတည်းဖြစ်တော်မူထသောအရာခသိန်းတို့ကိုဖြစ်စေတော်မူထသောလူသူတို့အပေါင်းတို့ကယ်တင်ရသောငါကောင်းကင်ဘုံမှဆင်းသက်ကြွလာတော်မူထသော တန်ရှင်တော်ဝိညာဉ်အားဖြင့်ကညာမာရီဝနိုက်တရေတီတော်မူထသောလူစားတေးကိုယူဆောင်တော်မူထသောကျွန်တော်တို့အဖို့ပုတ်တိပိလမင်းလက်ထက်ကာရိုင်တင်သောဝေဒနာ၌ကျင်လေတော်မူထသောတင်းညို့ချင်းကိုခံတော်မူထသောကျမ်းစာတော်လာရှိသည့်အတိုင်းသုံးရက်လေသောနေ့၌တည်ခြင်းမှရှင်မြန်ထမြတော်မူထသောကောင်းကင်ဘုံသို့တကြတော်မူထသောခမည်းတော်၏လက်ရတော်မှဆန်နေတော်မူထသော
ဒေသူရှင်သူတို့ကိုစီရင်ဆုံးဖြတ်ခြင်းကဖုံးအနုဓမ္မနဲ့တပါကြွာလာတော်မူအံ့တော်အစုံမဲ့နိုင်ငံတော်ကိုပိုင်တော်မူထသောတပါးရီတော်ရှင်သခင်ယေရှုခရစ်ကိုလည်းကျွန်တော်ယုံကြည်ပါ၏အသက်ပေးတော်မူထသောခမည်းတော်သားတော်တို့မှထကြတော်မူထသောခမည်းတော်သားတော်တို့နေတူချင်းမကွက်ွက်ချင်းကိုခံထိုက်တော်မူထသောပရောဖက်တို့အဖြစ်ပြရိတ်တော်ကိုလွှင့်တော်မူထသော တမန်တော်မှာဆင်းတဲ့စင်သက်၍တပါးတိတော်အသက်ရှင်တော်ကာသလစ်အသင်းတော်ကိုလည်းယုံကြည်ပါ၏အပြည့်ပြည့်လူခွင့်ရှိသောတပါးတိတော်ဗတ္တိဇမင်္ဂလာကိုလည်းဝန်ခံပါ၏တေသူတို့ရှင်မြတ်ချင်းကိုလကောင်းတမလွန်ပွားနိုင်အသက်ရှင်ချင်းကိုလကောင်းကျွန်ုပ်မျှော်လင့်ပါ၏အာမင်ဘလောကလုံးရှိခရစ်တော်အသင်းတော်နှင့်လူသူတော်အားလုံးအတွက်ဆုတောင်းကြကုန်အံ လူခတ်သိန်းတို့အတွက်ဆုတောင်းပဌာပြု၍မေတ္တာပို့ကြရမည်ဟုကိုရောဤတမန်တော်ရှင်ပေါလုအားဖြင့်ကျွန်ုပ်တို့အားသွန်သင်တော်မူသောကောင်းကင်ဘုံရှင်ဖာဖျားကျွန်ုပ်တို့သည်တန်ရှင်သောကာသလစ်အသင်းတော်ဖို့မေတ္တာပို့ကြပါ၏ယင်းသည်တမန်တော်ဆီလုံးညီညွတ်ခြင်းတညီတညွတ်တီတည်နေခွင့်ပြုတော်မူပါမိအကြောင်းတနာတော်ခံကြပါသည်သာသနာပိုင်များမှာစ၍တန်ခါဆရာများတို့အတွက် သူသည်ဖြင့်ကျွန်တို့တို့၏သာသနာပိုင်ချုပ်ကြီးစတီဗင်မန်တမ်းမြေဦးကျွန်တို့တို့၏သာသနာပိုင်များကျွန်တို့တို့၏ဖုန်းတော်ကြီးများတို့ကိုကျမ်းမာခြင်းငြိမ်သက်ခြင်းဝိညာဉ်တော်၏ပြည့်ဝသောစုစည်းစုတော်များကိုပေးသနာတော်မူ၍စက္ကရမင်နာမင်္ဂလာများကိုတင့်လျော်မှန်ကန်စွာပြည့်ပြည့်နိုင်ကြစေရန်မဆာသနာတော်မူပါထာဝရဘုရားကယ်မသနာတော်မူပါထာဝရဘုရားကယ်မသနာတော်မူပါ တကပါလုံးငြိမ်သက်ခြင်းရရှိစေခြင်းလို့ငါနိုင်ငံတကာတို့ကိုဖျောက်မှတ်ခြင်းလမ်းစဉ်တို့ပို့ဆောင်ခြင်းခံစေရန်၎င်းနိုင်ငံတော်ဆွေးရမဆာ၍လက်အောက်ခံရာရှိတို့ကိုကောင်းချီးမင်္ဂလာဉာဏ်ပညာနှင့်ပြည့်စုံစေတော်မူလျက်ကျွန်တို့တို့၏တတ္တာတလျှောက်လုံးငြိမ်သက်စွာနေခြင်းကိုပြုစေတော်မူပါမိကြောင်းဆုတောင်းမေတ္တာပို့ကြပါ၏ခရစ်တော်၏ကိုယ်ခန္ဓာအင်္ဂါ၄ပိုင်းဖြစ်သောကိုရောဤသားသမီးတို့အ
ကိုယ်တော်ဤနှုတ်ကပတ်တော်ကိုကြားနာလျက်တန်ရှင်းစင်ကြခြင်းနှင့်ဖြတ်မှတ်ခြင်းအပြင်ကိုယ်တော်ဤမှုတော်ကိုထမ်းဆောင်နိုင်ကြစေရန်စုကျေးဇူးတော်ကိုပေးသနာတော်မူပါမိကြောင့်တနာတော်ခံကြပါသည်။ယုံကြည်ခြင်းလက္ခဏာအပြင်စုတေကြကုန်သောသူတို့သည်တာတော်ဤဝိညာဉ်တော်အပြင်မကုံမဆုံးနိုင်သောစုကျေးဇူးတော်များရရှိကြသည့်အတွက်ကျေးဇူးတော်ကိုချီးမွမ်းကြပါ၏။ဤလောကတွင်ကိုယ်တော်ဤပါရမီများကိုမိမိတ
ွေးမြူရေးစသည်တို့၌ကျေးဇူးတော်ချီးမွမ်းခြင်းအားဖြင့်တည်ပွင့်များကိုခံစားရ၍နိုင်ငံတော်ဖွံ့ဖြိုးစေရန်ကောင်းကင်ဘုံမှကိုရော်ဤကောင်းချီးမင်္ဂလာပေါင်းတို့ကိုတွန်းလောင်းတော်မူပါမိကြောင်းတနာတော်ခံကြပါသည်မတမ်းမာသောသူတို့ကိုပဂတိအမ်းမာခြင်းသို့ရောက်စေရန်ဆုတောင်းမေတ္တာပို့သကြပါသည်ကုံချောင်းရေချောင်းလေချောင်းခီးသွားလာသောသူများမိမိတို့လိုရာခီးသို့ချော်မောစွာရောက်ရှိကြစေရန်ဆုတောင်းမေတ္တာပို့ကြပါသည်စေဝန်းနဲ့ပူဆွေးနေသူများ၊စင်ရံနွမ်းပါသူများ၊မုတ်ဆိုးမှမိမမဲ့ကလေးများနဲ့အကျဉ်းခံနေရသောသူများအတွက်ဆုတောင်းမေတ္တာပို့ကြပါသည်။သာရဖျား၊ကေမသနာရမှုပါ။သာရဖျား၊ကေမသနာရမှုပါ။သာရဖျား၊ကေမသနာရမှုပါ။ကိုပြုမိပူသည့်ပြည့်တုဆက်များကိုစင်စစ်သတိတော်ဝင်ကရ၍သူတစ်ပါးတော့ချစ်ချင်းမေတ္တာရှိလျက်ရှေ့သို့ဆက်လက်၍ဘုရားသခင်၏ပညာတော်များတိုင်ဆောင်ထင်းခြင်းတရားတော်လမ်းတိုင်လျှောက်လိုက်ခြင်းအတိတော်အပြုတ်မှု၌ကျင်လေခြင်းများကိုပြုတ်ရန်ကြံရွယ်သဘောထားကြသူတို့ယုံကြည်သောစိတ်နှင့်ချင့်ကပ်၍နိသိခွင့်ရအံ့သောငါဤဆက်ကရမင်တမင်္ဂလာကိုခံယူကြလော့ယုတိစွာပြောက်ဝုလျက်အနန္တတကုရှင်ဘုရားသခင်ထံတော်၌ကိုယ့်အပြည့်ဒုစရိုက်များကိုဝန်ချတောင်းပန်ကြလော့အပြည့်ဝန်ချချက်ခတ်သိမ်းသောယာရကိုဖန်ဆင်းတော်မူ၍လူဘွားပေါင်းတို့ကိုစင်ဆုံးပြတော်မူသောအရှင်ယေရှုခရစ်ခမည်းတော်နာတကိုရှင်ဖဖျားကျွန်တော်တို့ဒီဆရာဖြစ်၎င်းနှုတ်အားဖြင့်၎င်းကိုယ်အားဖြင့်၎င်းခြေဖန်များစွာကိုရောအားပြမမိသောဒုစရိုက်မျိုးမျိုးကိုဝန်ချတောင်းပန်ကြပါ၏
Amerogo Cantajababi, a man sense, Nandaya Jababi, Macamo Miajan Sebuban Jababi, three are in Pusue Jababi, a people in Macane on Shijababi, the Naro Muba, Gunan Episode Namudo, Pat Naro Ma, Pimamido, Pimiago, Taramia, Shinakin, Sukri John Piluto Ma, Shedo Salayu, Tito, Pumna Genele. ကိုယ်တော်ကိုစင်ဆောင်ရွေးရွှေစိတ်တော်နေတွေ့နိုင်ကြစေခြင်းအားအရှင်ယေရှုခရစ်မှာကိုယ်တော်ကိုထောက်ထားပြီးမာဇာတနာတော်မှာဖျားအာမင်စင်စေနောင်တရရွေးကိုယ်တော်ကိုမုတ်ချယုံကြည်စီကားသူခတ်သိမ်းတော်အပြည့်ဖြစ်လို့တော်မူမြှို့မဟာကိနာတော်တန်ခိတာတော်မူသောနာတော်ကိုရှင်ဖျားဖျားသခင်သည်အရှင်ယေရှုခရစ်တို့ကြောင့်ပရိသတ်တို့ကိုကယ်မတနာတော်မှာစေတော် အပြည့်လုခွင့်လည်းပြုတော်မှာစေတော်ဘာရီမျိုးမျိုးတို့ဝါစီလည်းခိုင်ခိုင်မြန်မြန်ခွင့်လည်းပြုတော်မှာစေတော်ထာဝရအသက်တို့လည်းဝင်စားခွင့်ပြုတော်မှာစေတော်အာမင်အရှင်ယေရှုခရစ်နှင့်သက်ဖွဲ့သောဗျာဒိတ်တော်ကိုနာခံကြလော့ပင်ပန်းသူဝန်လေးသူပေါင်းတို့ငှက်ထန်လာကြလော့ငါသည်ချမ်းသာစေမည်ဖျားသခင်သည်သားတော်ကိုယုံကြည်သူတိုင်းမဖြစ်စီပဲ ထာဝရအသက်ရရှိခြင်းကဧကပုတ္တသားတော်ကိုအပေးသည့်တိုင်အောင်ဤလောကသားတို့အားမေတ္တာသက်တော်မူ၏ရှင်ဘောလွေနိသိပ်ဖွေရစကားကိုလည်းနားထောင်ကြဟုလောခရစ်တော်ယေရှုသည်အပြစ်သားတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ရှင်ယောဟန်နိသိပ်ဖွေရစကားကိုလည်းနားထောင်ကြဟုလောမြေသူမဆိုးပြစ်မမေ့လင်ငါတို့အပြစ်များမကတလောကလုံး၏အပြစ်ပြေရာပြေချောင်းဖြစ်သည့်ဖြတ်မှတ်တော်မူသောယေရှုခရစ်သည်ခမည်းတော်ပါတွင် ငါတို့အမှုဆောင်ဖြစ်တည်တော်မူ၏ထာဝရဘုရားခင်တန်ပူဇော်သက်ကများကိုကြောက်ရွံ့၍သေသောဖြင့်စက်ကလူဒန်းကြကုန်အောင်အိုးထာဝရဘုရားနာမတော်ကိုခညာချင်းချီးမွမ်းခြင်းမပြုဘဲနေဝန်သူကားမြင်သူပါနီကိုရောသားလင်တန့်ရှင်းလေပြောင်းမတ်တော်မူများထင်ရှားပြီးဖြစ်၍လူမျိုးရှိသမျှသည်ရှိတော်သို့ဝင်ရောက်ရှိခိုးကြလက်တန်းဟုသိဆိုကြ၏ Sutang Jago, Dunshino, Gong in the Mamiari, Gogo Kurun Chingo, Sinkana Mudi, the Logalo in Panzishin Utorapia, Shishin Miadi, Guru Tama Piwi, Guru Bindani, Genoro Saka Jabadi, Yaku Genoro Ludanjado, Ludanama Savi, Buzu at the Gamiani, Muru Mia Sawyajasia, Seta Jaro Genoro Lekano Mami Jao. Ashenye Shukrigo Mipuri Danaro Kanjabadi Miaswapya Amen. Tawrapya di Pridan du Shirong Masido. Sego Demyao Jalo. Shintarapya the King Jinrogo Chimwan Jago. Nanago Shin Pabya the King, Pazino Muchinai Bamdo Nugubato Api. ကျွန်တော်တို့ဘုသောတရားတော်အမင်္ဂလာကိုနှုတ်ပေတော်မူလျက်အသေးနှောကိုမိမိကိုယ်မှသို့ဖွယ်ရွေးချယ်တော်မူပြီးမိမိကိုယ်ပိုင်ပြည့်စုံလူစင်စင်ပြည့်လူစားတည်းယူဆောင်တော်မူကာကျွန်တော်တို့ပေါင်းတွင်ဆန်းနေတော်မူသောကြောင့်ကျေးဇူးတော်ချီးမွမ်းခြင်းတွေကအလွန်ထိုက်တန်တော်ကိုတရားဖြစ်ပါ၏အထူးဆိုသောကိုရောဤဘုံကုံတော်ကိုကျွန်တော်တို့ကိုခံကြသည့်ဤသူဒါတော်နှင့်ဝိညာဉ်တော်တို့ဤဘုံကုံတော်ကိုလည်းယ
ကျင်းစွာချင်းမွန်ပဲတင်ပါဤတို့ဖြစ်၍စရာပင်ကရုဘိနုတိတုကကျွန်တော်တို့လည်းယရင်ချင်းမျော်လင့်ချင်းတန်နှင့်ယုဆိုကြသည်မှာကောင်းငင်ဘိုလ်ချေရွေးရှင်သာရပြားသည်တန်ရှင်တော်မူဤတန်ရှင်တော်မူဤတန်ရှင်တော်မူဤကောင်းငင်နှင့်မြေကြီးသည်ဘဝနုမနေပြွာလေရှိပါသည်ဟူ၍သည်သူများဆုံးသောသာရပြားဘုန်းတော်တင်ရှားပါစေသောအာမင် ထာဝရဘုရားနာမတော်နှင့်ယခုကြွလာတော်မူသောရှင်သည်မင်္ဂလာရှိစေသတည်းဟောရှာနာတန်ရှင်ချင်းပြောင်းမချင်းတနာချင်းကျေးဇူးပေါင်းနှင့်ပြည့်စုံတော်မူသောဖဖျားအစဦးနိုင်ကြောသည်ကျွန်တော်တို့ကိုကြည့်ပြည့်၍နှိမ့်သိချင်းပေးတော်မူခဲ့ပါသည်
Piole, Chasondo, Ludamia, Trepinatiani, Yipuza, the Camiago, Pedro Mui, a chain cala yadoca, Ludaro, Pidusa, Miago, Persia, the body do Tarago, Yeno getting champagne, Pedanaro Mui. Gorodi, Tanshano, Pioginia, Marima, Luzati, you son of Mui, Paya, Sense, Lucis, and Peter Mubi, Puduzi, Ludamia, Kando, Susanna, Shachi, and Yumio, Kana Mui, a Pima Ba. Luda Kedo Teshinom Geba Yi Guru Shindi Alura Liao Kara no the Shishu Shotwara Mubi Ate Kana Muchi Api Genorugo Ketia the Jane D. Piwasun in the Puzo Takago Sakato Mui Ashin Yeshukri the Puakan on Yanai Mongo Yue Jesurogo Chima Billy Pedro Mulia Idiga, they know Pusun law Nago Kanadi, Nago Dria de Chinga, Ido Puja law who main domu Tony do Ara, Domina Plara go you wait. E Plaga, not the people bring in or did he? They know thou dying a good ria de chinga ido puja lo who main domu yi. A shi ye shukri te kana mu chingo dria che. Shemia tamero mu chingo chenya che. Bono nature mu chingo samyo che api. E Puzo the Garo go Sakajabadi, Papia. Tanshana, when you're Piago, Jerome, E Puzo the Camiapo, Selu, Pitnaro, Muba. E Boro Kandu, Jerodi, she is Shukri Night, Lunawari Pilet. Attention, no Puzo the Gar, Pisirumba. Guru Api, Gurone, do Guru Night. Tanshana, when you're Pit Lunawari, Pisirumba. Bono, Guronikapa, says Susan of Mudo. Kamiro Pia Amin Guru Yin Te Chen Di Pritan Du Shirong Ba Sido Chen Ka Chen Patana Chano Ro Di Gogo Pia Ma Chen Go Ako Yue Sibai Ro Do Chen Ka Yan Mung Hun Be Kiyu Na Ro Na Na Ro Gogo Da Ako Le Chen Ka Gun Ja Ba Di Nya Swa Pia Sabuero, Anaichado, Snow Sabagumia, Genoro, Kayu Taidu Moba, Doyari, Gorodi, Gunarani, Pisonom Dopia, Peter Mubai, Tojan, Tara Eco Canaro, Miadi, Dusamion, Genori Canago, Tanshin Silia, Adela Miale, Genoro, Samuni, Miago, Sinches, the Pin, Genoro, the Tarana, Mietini Jayui, Two Taro, and Genoro Mietini, the Chinga, Goroi Chedaro, Shinaki, Shukri, Taro, Tero Miago, Sata, Wimpiro Muba. Jesus Shem Yaswapya. Amen. Personal, the Shinki, Sukri, Dara, Nitro, Nago, Kenyan, Dre, Yogi, Chimpy, Chidro, Chimon, Leto, and Chinka Jago.
Tara Pia, the Britain do Shiram Basido. Crito Grorain Tunthin Pedo Pinarojigo, Chizro Chimachi Api, Yayin Zwane Sujago, Gongi Bonai, Shiramudo, Noro Pa, Namarago Yode Chin, Nangano Titan Chin, Alura Bison Chimia, the Gongi Bonai Kedo, Mijibo Ma, Solin Basido, Athamula Dosago, Yene Pitnaro Muba, Tanroa Pimadro Pori, Kurai Pluja the Kedo, Tanore Pimiago Piruto Ma. ဖြစ်သေးဆောင်သူမလိုက်မပါစေဘဲအဆိုးမှလည်းကနုတ်တော်မူပါနိုင်ငံတော်ဘုန်းကိုအနုဘရောသည်ကပါဆက်ဆက်ရှိတော်မူသောဖပါဗျာအာမင်ဆုတောင်းကြကုန်အံနနာကိုရှင်နေဆာသာရဖျားအရှင်ယေရှုခရစ်သားတော်အသွေးတော်ဖြစ်သောဝိညာဉ်အဟာရဖြင့်ကျွေးမွေးတော်မူသောကြောင့်မဟာကြီးစွာကိုချီးမွမ်းကြပါ၏ကျွန်တော်တို့သည်မေတ္တာကရုဏာကိုခံစားရကြောင်း ယုံကြည်စိတ်ကားသူပေါင်းတို့၏သင်ဖွဲ့တည်းသောသာရမြတ်ကိုခန္ဓာ၌အင်္ဂါပြကြကြောင်းအသက်ဆုလုံးသည်ကုသိုလ်အတွက်သာရနိုင်ငံအမွေခံပြကြကြောင်းများကိုသိရသောကြောင့်လည်းရှင်မတော်မနာပြကြပါ၏ထိုသင်ရှင်းသောအသင်ဖွဲ့၌ဆွေမြည်လျက်တရားတော်လမ်းကိုလျှောက်လိုက်၍ကောင်းမှုအမျိုးမျိုးကိုပြုနိုင်ကြစေရန်မဆက်တနာတော်မှာမြေအကြောင်းအရှင်ယေရှုခရစ်ကိုမြည်ပြု၍တောင်းလျှောက်ကြပါသည်ဖပါဗျာအာမင်ထောပနာကျ
ပါစီတော်မြေကြီးပေါ်၌လည်းညီသက်ချင်းရှိပါစီတော်လူသူတော်အပေါင်းတို့အားမေတ္တာကရုဏာရှိပါစီတော်နန္ဒရကိုနေပြည့်စုံတော်မူသောကောင်းကင်ဘုရားရှိခင်ကြီးတော်ထာဝရဘုရားဘုန်းတော်ကိုယ်တော်ကိုထောက်မြော၍ကျွန်တော်တို့ဒီကိုရောကိုချီးမွမ်းကြပါ၏ကိုရောကိုထောက်မနာပြုကြပါ၏ကိုရောကိုကိုးကွယ်ကြပါ၏ဘုန်းတော်ကိုချီးမြှောက်ကြပါ၏ကျေးဇူးတော်ကိုချီးမွမ်းကြပါ၏တပါးစီတော်သားတော်ရှင်ခင်ယေရှုခရစ်ထာ
ကိုယ်တော်ကိုယ်တနာတော်မူပါတလောကလုံးအပြစ်ကိုခံဆောင်တော်မူသောအရှင်တနာတော်မူပါတလောကလုံးအပြစ်ကိုခံဆောင်တော်မူသောအရှင်ကျွန်တော်တို့၏ပတနာကိုနားကြောင်းတော်မူပါခမည်းတော်ဘုရားသခင်လျှောက်တော်၌ဆန္ဒတော်မူသောအရှင်တနာတော်မူပါကိုယ်တော်တပါးဤသားလင်တန်ရှင်တော်မူပါ၏ကိုယ်တော်တပါးဤသားလင်အရှင်သခင်ဖြစ်တော်မူပါ၏ကိုယ်တော်တပါးဤသားလင်တန်ရှင်သောဝိညာဉ်တော်နှင့်တကွာ ခမည်းတော်ဘုရားသခင်ဘုန်းတော်၌အထူးမြတ်ဆုံးဖြစ်တော်မူပါ၏အရှင်ခရစ်တော်ဘုရားအာမင်မကွဲမကွာသုံးပါးတစုဘုရားကိုယုံကြည်၍လောကနိုင်ကြီးညိုရကြသဖြင့်ကောင်းကင်ဘုံတွင်ကိုရောဤဘုန်းတော်ကိုဖူးမြင်တိုက်သူများဖြစ်စေတော်မူပါကဗာအဆက်ဆက်ဆုဆောင်းတော်မူသောတစုတည်းသောဘုရားအာမင်လူတို့ကြံစည်၍မမိနိုင်သောဘုရားသခင်ညီသက်ခြင်းကျေးဇူးတော်သည် ပရိသတ်တို့ရဲ့စေညလုံးအားဘုရားသခင်နှင့်သာတော်သခင်ယေရှုခရစ်ကိုသိကျွမ်းခြင်းနှင့်ချစ်ခင်မြတ်နိုးခြင်းလုံးကကွဲကွာဆောက်ရှောက်ပါစေသောနနာတကိုရှင်သာရဘုရားသခင်ဖြစ်တော်မူသောခမည်းတော်သားတော်သန့်ရှင်းသောဝိညာဉ်တော်၏ကောင်းကြီးမင်္ဂလာတော်သည်ပရိသတ်တို့ပေါ်သို့တက်ရောက်၍အစဉ်မြဲတည်ရှိပါစေသတည်းအာမင် ထာဝရဘုရားသခင်ကိုချစ်ခင်မြတ်နိုးရန်နှင့်အစေခံရလွန်ကငြိမ်သက်ခြင်းဖြင့်ထွက်ခွာသွားကြလော